အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ exam မြန်မာမှာ trainer လုပ်မှုကြော်ဖြစ်ပါတယ်ဒီနေ့ကကျွန်တော် PowerBI sharing လုပ်မှာပေါ့နော်အဲ့တော့ PowerBI ကိုကျွန်တော် speed 1 2 3အဲ့လိုမျိုးနဲ့သွားမယ်အဲ့တော့ပထမဆုံးကကျွန်တော်ဒီ speed 1မှာကဒီ BI user interface မှာကျွန်တော်တို့ data input လုပ်တဲ့အကြောင်းပေါ့နော်အဲ့ဒါကိုကျွန်တော်တို့ query မှာကျွန်တော်တို့ data cleaning လုပ်တဲ့အကြောင်း focus ထားပြီးပြောမယ်နောက်နေ့တော့ကျွန်တော်တို့ modeling ဘိုင်းနေဒီ data table တွေဆွဲတာတွေကျွန်တော် DH ဘိုင်းတွေကိုကျွန်တော်ပြောမှာပေါ့နော်အဲ့တော့ကျွန်တော်တို့ဒီ data ယူမယ်ပေါ့နော် data ယူမယ်ဆိုရင်ပုံမှန်ကသူများတွေကတော့ဒီ Excel ဘိုင်းနဲ့ယူကြတယ်ဒီ PI မှာပေါ့နော်ကျွန်တော်တို့ပုံမှန်အခုလို့ကျွန်တော်ကတော့ web က data ကိုယူချင်တယ်ပေါ့နော်အဲ့တော့ web က data ကို dummy ယူချင်တော့ဒီ data.gov ကိုသွားအခုလို့ကျွန်တော် save data ဆိုရိုက်ချကြည့်လိုက်မယ်နော်ရိုက်ချကြည့်လိုက်ရင်ဟိုဒီမှာဒီ data ကြီးကြာလာပါမယ် dummy တွေပေါ့နော်အဲ့ဒီထဲမှာကိုကြိုက်တဲ့ data ကိုသွားယူဒါပါတော့ဒီကောင် click နှိပ်လိုက်ရင်ရတယ်အဲ့တော့ကျွန်တော်အဆင်ပြေတဲ့ data လေးရှိတယ်ဒီကောင်လေးပေါ့နော်အဲ့ဒါလေးယူမယ်ဆိုရင်ဒီမှာ download လေးပါမယ်အဲ့ download ကိုကျွန်တော်ကမနှိပ်ဘူးနော် download မလုပ်ဘူး right click ထောက်မယ် copy link address ကိုယူမယ်ယူပြီးရင်ကျွန်တော်ဒီမှာဒီ PowerBI မှာပေါ့နော် gap data ရှိတယ် gap data မှာကျွန်တော်တို့ဒီ Excel တို့ဘာလို့မယူဘူးเนาะကျွန်တော်ဒီ web ကနေသွားမှာပေါ့နော်ကျွန်တော်ကတော့ prefer ပေးတယ်ဥပမာကျွန်တော်မိုးနှိပ်ပြမယ်နော်မိုးနှိပ်ပြရင်ကျွန်တော်မိုးမှာကဒီမှာ data တွေအများကြီးရှိပါတယ်data type တွေအများကြီးပေါ့နော် HTML JSON file တို့နဲ့ယူလို့ရတယ်ဒါပေမဲ့ဒီ Excel တို့ဘာလို့နေယူတာကြတော့real time refresh လုပ်ဖို့ကြတော့နည်းနည်းလေးခက်တယ်ဗျာနော်တိတ်အဆင်မပြေဘူးပေါ့နော်အဲ့တော့ကျွန်တော်ကတော့ prefer ပေးတာကကို data ကို Google Drive မှာချင်း Google Drive တင်တာ Google Drive ကနေကျွန်တော်ယူပြီးရင်ကျွန်တော် real time refresh ခောက်လို့ရတယ်ပေါ့နော်အဲ့ဒါမျိုးရှိအဲ့တော့ကျွန်တော်ကတော့ပုံမှန်တော့ PowerBI သုံးရင်ကျွန်တော်တို့web က data ပဲယူတယ်ကျွန်တော်တို့ပုံမှန်ဒီလိုရိုးရိုး Excel နဲ့offline သွားတဲ့ဟာမျိုးမလုပ်ဘူးပေါ့နော်အဲ့တော့ကျွန်တော် gap data ကျွန်တော်ဒီ web နဲ့သွားမယ်ပေါ့နော် web နဲ့သွားမယ်ကျွန်တော် control V လေးနှိပ်လိုက်မယ်ဒါကကျွန်တော်ဒီက web က data web က link ခုန copy ကူးထားတဲ့ link ပေါ့နော်ဒီကကျွန်တော်ခုနဒီ website ကဒီ download right click ထောက်ပြီးဒီမှာ copy link address ကိုကူးထားတဲ့ link ကိုကျွန်တော်ဒီ web data မှာထည့်မယ်ထည့်ပြီးဒီမှာ okay လေးနှိပ်လိုက်မယ်ပေါ့နော် okay ဒီလေးရလိုက် connect လေးနှိပ်လိုက်ပါအဲ့ဆိုရင်ကျွန်တော်ဒီ data လေးရပြီဒီ data လေးကျွန်တော်တို့ပေါ်လာပြီပေါ့နော်ပေါ်လာတော့ကျွန်တော်တို့ဒီမှာကကျွန်တော်တို့လုပ်ရှိတယ်ဒီလုပ်ကိုဘယ်တော့မှမနှိပ်ပါဘူးเนาะကျွန်တော်တို့ transform နဲ့ကျွန်တော်တို့ transform data မှာကျွန်တော်တို့နည်းနည်း query မှာ for query မှာကျွန်တော်တို့ပြင်မယ်ပေါ့နော် okay အဲ့တော့ကျွန်တော်တို့ဒီမှာ transform data ကိုနှိပ်လိုက်မယ်နှိပ်လိုက်တာဒီကောင်ကတက်လာတာဒါ power query ပါเนาะ power query editor ပေါ့နော်အဲ့တော့ဒီမှာကကျွန်တော်တို့role တွေရှိမယ်ပေါ့နော်အများကြီးသူသက်ဆိုင်ရာ role တွေရှိမယ်အဲ့တော့ကျွန်တော်ကဒီမှာကိုမလိုချင်တာတဲ့ role လေးတွေဖြတ်တဲ့အကြောင်းကိုကျွန်တော်အရင်စပြောမယ် remove role ပေါ့နော်အဲ့ဒါလေးအရင်စပြောမယ်အဲ့တော့ data cleaning လုပ်တယ်ဆိုတာကကျွန်တော်တို့ PowerBI မှာကဒီ data cleaning လုပ်မှာပဲဟိုဘက်ဒီ visualization ဘက်မှာအဆင်ပြေတာပေါ့နော်အဲ့ဒါကိုဒီမှာမလုပ်ဖဲနဲ့ဟိုဘက်ရောက်မှလုပ်ရင်ပို့ပြီးတော့နည်းနည်းခက်ခဲရှိတယ်ပေါ့နော်အဲ့တော့ကျွန်တော်ကဒီမှာ data cleaning လုပ်တဲ့ဘက်ကို Power Query နဲ့အကြောင်းကျွန်တော်ဒါSP တုတ်တက်ထားပြီးပြောတာပါဒီကောင်တော့အခုလုံးတဲ့ DSP တုတ်မှာဒါကိုပဲ focus ထားပြီးပြောမှာပေါ့နော်နောက်ပိုင်းတော့ကျွန်တော် visualization အကြောင်းတွေပြောမယ်အဲ့တော့ဒီမှာကျွန်တော်မလိုတဲ့ column တွေရှိတယ်အဲ့တော့မလိုတဲ့ column တွေကဒီမှာကျွန်တော်ကဒါဒီ fan ဆိုတဲ့ဟာကြီးမလိုချင်ဘူးဗျာပြီးရင် CRT ဆိုတာဘာကျွန်တော်ဘာမှမသိဘူးအဲ့တော့ဒီနှစ်ခုကိုမလိုချင်ဘူးလိုချင်ကျွန်တော်တို့ပုံမှန်ဆိုရင်တော့ဖြတ်ချင် right ဒီကောင်လေးထား right click ထား remove နဲ့ဖြတ်လို့ရတယ် okay ပြီးရင်ဒီမှာလဲ fan ကိုဒီကောင်လေး remove right click ထား remove နဲ့ဖြတ်လို့ရတယ်ဒါပေမဲ့အခုကကျွန်တော်ရဲ့ဒီ data မှာက1 2 3 4 5 6ခွန်း9 column ပဲရှိလို့ပေါ့နော်ဥပမာ column 20တို့30ရှိလာရင်ဒီမှာကိုမလိုချင်တဲ့ဟာကိုဖြတ်ချင်ကြတော့ဒီလိုကြီးဖြတ်ဖို့ဆိုတာရနည်းနည်းလေးကတိတာပေါ့ဗျာခတ်တာပေါ့နော်အဲ့တော့အဲ့ဖြတ်ပုံဖြတ်နည်းလေးပြောပြမယ်အဲ့တော့ဖြတ်ပုံဖြတ်နည်းဆိုရင်ကျွန်တော်တို့ဘယ်သွားမလဲဆိုတော့ကျွန်တော်တို့ဒီ home tab ထဲကိုသွားမယ်เนาะဒီ home tab ပါဒီ home tab ထဲကိုသွားမယ်เนาะအဲ့တော့ home tab ထဲကသွားပြီးရင်ကျွန်တော်တို့ဘာမှလဲဆိုတော့ဒီမှာပါ choose column ကိုကျွန်တော်ရွေးပါမယ်เนาะ home tab ထဲသွားပြီးကျွန်တော်ဒီ choose column ကိုကျွန်တော်ရွေးမယ်เนาะ okay အဲ့တော့ကျွန်တော် choose column ကိုနှိပ်လိုက်မယ်ပြီးရင်ဒီမှာ choose column လေးကိုထပ်နှိပ်မယ်ပေါ့เนาะ okay ဒီလိုလေးကြာလာပါလိမ့်မယ်ဒီမှာကြာလာရင်ကျွန်တော်တို့ကကျွန်တော်တို့လိုချင်တဲ့ဟာကို choose column ဖြစ်တဲ့အတွက်လိုချင်တဲ့ဟာကို click ခေါက်အောင်မယ်မလိုချင်တဲ့ဟာကိုပြန်ပြီးတော့ click ဖြုတ်အောင်မယ်ပေါ့နော်အဲ့တော့ကျွန်တော်က fan ငယ် CRT မလိုချင်ဘူးကျွန်တော်ဖြုတ်လိုက်မယ်နော်ဖြုတ်ပြီးတော့ကျွန်တော် okay နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့မလိုချင်တဲ့ဟာတည်တံ့ပြုတ်သွားပြီပေါ့နော် okay ဒါဆိုရင်ကျွန်တော်တို့နည်းနည်းmonitor လောက်ရတာပိုလွယ်တာပေါ့ဗျာနော် okay ပြ
ပြီးရင်ကျွန်တော်တို့ကဒီမှာက column မှာ name မှာဒီ ABCD လို့ပုံလာတယ်ဒါတွေက test တွေပါဘာလို့ BAM name ဆိုတော့ဒါ ABC ဆိုတော့ test ဖြစ်မယ်ဒီမှာ city ကလည်း ABC ဆိုရင်ကျွန်တော်တို့ဒါ test ပဲဖြစ်မယ်ဒီမှာ state ကလည်း ABC ဆိုရင်ကျွန်တော်တို့ဒါ test ဖြစ်မယ်နော်ဟုတ်ပြီနော်ဒီကောင် ABC ပုံရင်လည်း test ပဲဒီမှာ closing date ကြရင်ကျွန်တော်ဒီမှာdate ပုံစံလေးပေါ်တယ်နော်ဒီမှာနော် date ပုံစံလေးပေါ်ပါတယ်ဒီမှာပါအဲ့တော့ဒီကောင်က date ပုံစံလေးပေါ်တဲ့အတွက်ဒီကောင်ကကျွန်တော်တို့ date ဆိုတာကျင်းသေးတယ်အဲ့တော့ဒီကောင် date ပေါ့နော်အဲ့ဒီကောင် date ရှိတယ်အဲ့တော့ကျွန်တော်ကရေးအားလိုချင်သေးတယ်ဟုတ်ပြီနော်အဲ့တော့ date တဲ့ထားရင် date မှာကျွန်တော်တို့ရေးအားယူမယ် month ယူမယ် day ယူချင်တယ်ပေါ့နော်အဲ့တော့ကျွန်တော်ဘယ်လိုလုပ်မလဲ okay အဲ့ဒါဆိုရင်ကျွန်တော်ဒီမှာဒါလေးကိုကျွန်တော် right click ထောက်လိုက် right click ထောက်ပြီးကျွန်တော်တို့ဒီမှာ copy ယူပြီးတော့ဒီဘက်သွားချလိုက်ရတယ်ဒါပေမဲ့ကျွန်တော်နည်းနည်းလွယ်တဲ့နည်းပြရင်ကျွန်တော်ဒီ date column ကိုကျွန်တော်တို့ right click ထောက်ပြီးရင်ကျွန်တော်တို့ duplicate column ဆိုတာရှိတယ်အဲ့ဒါလေးနှိပ်လိုက်ပါနော်โอเคဒါဆိုရင်နောက်ထပ် duplicate ဖြစ်သွားရင်အဲ့မှာနာမည်တော့အရင်ပြင်မယ်ပေါ့နော်အဲ့တော့ကျွန်တော်ဘာပြင်ရင်လဲဆိုတော့ကျွန်တော်ရေးရပြင်ရင်လည်းအဲ့တော့ဒါလေးကို right click ထောက်ကျွန်တော်တို့ဒီမှာ rename ရှိတယ် rename မှာပါလဲရေးရပြင်ရင်လည်း year ရေးရပြင်မယ်ပြီး enter ခောက်လိုက်မယ်နော်ပြီးရင်ဒါလေးကိုကျွန်တော်တို့ပုံမှန်တော့ဒီမှာဗျာသူတို့ formula တွေပါထည့်ကြတယ်เนาะအဲ့တော့သူကကျွန်တော်က function နဲ့များသုံးမယ်အဲ formula ကကျွန်တော်တို့နည်းနည်းများသောအားဖြင့် DH ကိုကျွန်တော်တို့နည်းနိုင်များနည်းအောင်သုံးမဲ့အတွက် function ရှိရင် function သုံးမယ်အဲ့တော့ဒီရေးရကိုကျွန်တော်ပြောင်းနေတယ်ဆိုရင်ပုံမှန်က right click ထောက်ပြီးရင်ဒီမှာကျွန်တော် transpose ဆိုတာရှိပါတယ် right click ထောက်လိုက်မယ်เนาะဒီဟာလေးကိုပေါ့เนาะဒီဟာလေးကိုမှ chain type မှာကျွန်တော်တို့type ပြောင်းခြင်းတဲ့ဟာအကုန်ပြောင်းလို့ရတယ်เนาะ date တွေ type တွေနော်ကျွန်တော်ဒီမှာ date တွေပါလေအကုန်ပြောင်းလို့ရတယ်အဲ့တော့ဒီမှာ transpose ဆိုတာရှိတယ် transpose ကကျွန်တော်ဘာပြောင်းခြင်းဆိုရေးရပြောင်းခြင်းတာเนาะ okay အဲ့တော့ကျွန်တော်ဒါလေးတစ်ပတ်လေးနည်းနည်းတိုးလိုက်မယ်เนาะမြင်ရအောင်လို့ okay transpose မှာ right click ထောက်ကျွန်တော်ဒီမှာ transpose ရှိတယ်ဒီ title name လေးကို right click ထောက်ခိုင်းတာเนาะထောက်ပြီးရင်ကျွန်တော်ဒီ transpose မှာရေးရရှိတယ်ရေးရကိုကျွန်တော်ကရေးရပြောင်းခြင်းရေးရနှိပ်လိုက်ဒါဆိုရင်ကျွန်တော်နှစ်တွေ auto ပြောင်းသွားပါပြီဒါဆိုရင်အရင်လွယ်သွားပါပြီပေါ့နော် okay ကျွန်တော်ပြီးရင်မလုပ်ချင်သေးလဲဆိုတော့ကျွန်တော်တို့ month ပြောင်းချင်သေးတယ်ဟုတ်ပြီနော်အဲ့တော့ဒီ date ကိုပဲကျွန်တော် month ပြောင်းချင်တယ် month ပြောင်းရင်ခုနလိုပဲဒီဟာကိုပဲ right click ထောက်ကျွန်တော် duplicate column နှိပ်လိုက်မယ်ပြင်ဒါလေးနည်းနည်းရှေ့နည်းနည်းတိုးမယ်နော် okay အဲ့တော့ဒီမှာကျွန်တော်တို့နာမည်ရင်ပြင်မယ်နာမည်ခုနလို right click ထောက်ပြီး rename နဲ့ပြင်လို့ရတယ်မပြင်ရင် double click ခောက်ပြီးတော့ပြင်မယ် month month ကိုကျွန်တော် number နဲ့ MUMPER number ပေါ့နော် okay month number လေးထည့်မယ် month number ဆိုခုနလိုပဲဒီ title ကို right click ထောက်ကျွန်တော်ဒီ transpose မှာ month ရှိတယ်ဟုတ်ပြီနော် month မှာကျွန်တော်ဒီမှာ month ရှိတယ်နော်ဒီ month နဲ့တက်တယ်မှာ month ရှိတယ်အဲ့တော့ month လေးနှိပ်လိုက်ရင်ဒါ10လဆို10လ4လဆို4လ17လဆို17လသူ့အဆို auto ပေါ်သွားမယ်ဟုတ်ပြီနော်ဒါပေမဲ့ကျွန်တော်က month ကိုဒီတိုင်း month ကြီးပဲမလို့ခြင်းဘူးကျွန်တော်တို့ကဘာလို့ခြင်းသေးလဲဆိုတော့ကျွန်တော်တို့map name လိုချင်သေးတယ်ဟုတ်ပြီနော်အဲ့တော့ map name ကျွန်တော်တို့ယူမှရမယ်အဲ့တော့ map name လေးကျွန်တော်ယူမယ်ယူရင်ခုနလိုပဲဒီ closing date ကိုပဲ right click ထောက်ကျွန်တော်တို့ duplicate column လုပ်မယ် okay ပြီးရင်ဒါလေးကိုတစ်ပတ်လေးနည်းနည်းထပ်ဆွဲမယ်ဆွဲပြီးရင်ဒီ map နေရာမှာကျွန်တော် double click နှိပ်မယ် map name ရေးမယ်နော် MONTH map NAME name ပေါ့နော် map name ရေးမယ်ပြီးရင် enter ခောက်လိုက်မယ်ဟုတ်ပြီနော်ပြီးရင်ဒီ map name ကိုပြင်မယ်ပြင်ရင်ကျွန်တော် right click ထောက်မယ် transport မှာပဲထပ်သွားမယ်အဆိုးထွက်သွားပြီးကျွန်တော် map မှာဟိုအောက်ဆုံးမှာ map name ရှိတယ် name of map ဆိုတာရှိတယ်ဒါလေးကိုရွေးလိုက်မှာပေါ့နော်ရွေးလိုက်ရင်ကျွန်တော်ဒီမှာပြောင်းသွားပါပြီအောက်တိုဘာနိုဝင်ဘာဒီဇင်ဘာပေါ့နော်ဒီမှာ April နဲ့အဲ့လိုပြောင်းသွားပြီ okay map name ရပြီရရင်ကျွန်တော်ဘာယူခြင်းသေးလဲဆိုတော့ဒီ data မှာပဲကျွန်တော်ကဒီ23ရက်10လ2020ရာတနင်္လာလအင်္ဂါလဗုဒ္ဓဟူးလဒါမှမဟုတ်သိခြင်းသေးတယ်okay အဲ့အတွက်ကျွန်တော်တို့ဘာမှ formula တွေ DH တွေသုံးစရာမလို function သုံးမယ်အဲ့တော့ closing date ကိုကျွန်တော် right click ထောက်မယ်ကျွန်တော် duplicate နှိပ်လိုက်မယ်တက်လာပြီအဲ့ဒါကိုကျွန်တော်ရှေ့ကိုပို့မယ်ပြုတ်ပို့ပြီးဒီမှာကျွန်တော်ဘာလုပ်မလဲဆို day ပေါ့နော် okay day day လေးရေးမယ် enter ခောက်မယ်ပြီးရင်ဒီ title name ကို right click ထောက်မယ်ထောက်ပြီးရင်ဒီ transform မှာပဲကျွန်တော်တို့ day ရှိတယ် day မှာ name of day ဆိုတာရှိပါတယ်အဲ့ဒါလေးကို click ခောက်လိုက်ရင်ကျွန်တော်တို့ဒီမှာ Friday Sunday Monday Friday အကုန်ရပါမယ် okay ဒါဆိုကျွန်တော်တို့ဒီ data ကိုလိုချင်တာလေးထည့်လို့ရပါပြီဒီမှာကျွန်တော် DH နဲ့လုံးဝမပြင်ဘူးเนาะ okay ပြီးရင်ကျွန်တော်ဒီမှာကိုလိုချင်တဲ့ဟာကိုတစ်ခါတည်းဒီမှာကျွန်တော်တို့match လောက်တာတို့ဘာလို့တစ်ခါတည်းလုပ်လို့ရတယ်ပေါ့နော်အဲ့တော့ okay ပြီးရင်ကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော်ဒီမှာ city name ရှိတယ်ပြီးရင် state ရှိတယ်အဲ့တော့ကျွန်တော်ကဒီ city name ကဒီအများကြီးမှာ state တွေ꿰အောင်မှာပဲလीเนาะအဲ့တော့ကျွန်တော်ကဘာလို့လုပ်မလဲဆိုတော့ဒီ city name နဲ့ဒီ state နဲ့ကိုကျွန်တော်နှစ်ခုပေါင်းခြင်းဟုတ်ပြီเนาะဒီနှစ်ခုကိုကျွန်တော်ဒီလိုပေါင်းခြင်း
ဟုတ်ပြီနော်ပေါင်းရင်ကျွန်တော်ပုံမှန်ဆိုရင်တော့ဒီနှစ်ခုကိုလို့ select ပေးပြီး right click ထောက်ပြီးတော့ကျွန်တော်တို့ဒီမှာပေါင်းလို့ရတယ်ဒီမှာ match column ဆိုရင်ဒီနှစ်ခုပေါင်းအောင်ဒါပေမဲ့ကိုလိုချင်တဲ့ format မရဘူးပေါ့နော်အဲ့တော့ကိုလိုချင်တဲ့ format ကိုလိုချင်တယ်ဆိုရင်ကျွန်တော်ဘယ်ကိုသွားမလဲဆိုတော့ကျွန်တော်ဒီ column တစ်ခုကို select ပေးပြီးကျွန်တော် edit column ကိုသွားမယ်နော်ဟုတ်ပြီပြီးရင် edit column နော်ဒီမှာပါedit column ကိုသွားမယ်သွားပြီးကျွန်တော်ဘယ်ကိုထပ်သွားမလဲဆိုတော့ကျွန်တော်တို့ကဒီ column from example ကိုသွားပါမယ်ဟုတ်ပြီနော်ဒီကောင်လေးကိုပေါ့နော် column from example ကိုသွားမယ်အဲ့တော့ဒါလေးကိုကျွန်တော်နှိပ်လိုက်မယ် column from example ကိုနှိပ်ပြီး from all column ဆိုတော့နှိပ်ရပါမယ်နော် okay အဲ့ဒါကိုကျွန်တော်နှိပ်လိုက်မယ် from all column ဆိုရဝိုင်းမှာ column တစ်ခုတိုးသွားပြီတိုးသွားရင်တစ်ကွက်မှာပေါ့နော်တစ်ကွက်မှာကျွန်တော်တို့ select ပေးလိုက်မယ်ပြီးရင်ကျွန်တော်ကဘာပေါင်းနေတော့ဒီကျွန်တော်တို့ဒီ city နဲ့ကျွန်တော်တို့ဒီ state နဲ့ကိုပေါင်းခြင်းတယ်ဟုတ်ပြီနော်ဒီနှစ်ခုကိုကျွန်တော်တို့ပေါင်းမှာပေါ့နော်အဲ့တော့ကျွန်တော်ဒီနှစ်ခုကိုကျွန်တော်ပေါင်းမယ်အဲ့တော့ဒီနှစ်ခုကိုကျွန်တော်ဘယ်လိုပေါင်းမလဲနာမည်ရေးရမယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာနာမည်လေးရေးမယ်ပါလဲ NEWARK နော် NEWARK okay နော်ပြီးရင်ကျွန်တော်တို့ space ချမယ်ပါလဲဘေးကကွက်က NG အဲ့တော့ NG ရေးလိုက်မယ်ပြီးရင် enter ခောက်လိုက်မယ်အဲ့ဆိုရင်ကိုလိုချင်တဲ့ name နေရပြီအဲ့တော့ဒီမှာကျွန်တော်အဲ့လိုမျိုးမရေးချင်ဘူးနောက်တစ်မျိုးရေးချင်တယ်ဒါပြန်ဖြတ်မယ် okay နော်ခုနလိုပဲ NEWARK ရေးမယ်ပြီးရင်ကျွန်တော် underscore နဲ့ရေးချင်တယ် underscore ဗာလဲ NG ပြီးရင် enter ခောက်လိုက်ရှိသမျှတွေအကုန်လုံးကကျွန်တော်တို့ underscore နဲ့ဖြစ်သွားမယ်ဒီမှာ okay underscore နဲ့မရေးချင်ဘူးကျွန်တော်တို့ဘာနဲ့ရေးချင်လဲ comma နဲ့ရေးချင်တယ် okay ပြန်ပြီးဒါတွေဖြတ်မယ် NEWARK okay နော် comma space ချဗာလဲ NG enter ခောက်လိုက်ကျွန်တော်အကုန်လုံးကဟိုဖြစ်သွားမယ်နော်သူကျွန်တော်တို့ရေးတဲ့ format တိုင်းဒီနှစ်ခုကိုပေါင်းပေးသွားမယ်ပြီးရင်ကျွန်တော် okay နှိပ်လိုက်ရင်ကျွန်တော်တို့ဒီမှာပေါင်းပြီးသားဖြစ်သွားပါပြီဒီမှာနော် mask အဲ့တော့ဒါလေးတစ်ပတ်နည်းနည်းတိုးမယ်ထပ်ချီကိုတိုးလိုက်မယ်နော်ကျွန်တော်တို့ okay အဲ့တော့ဒီမှာဒီ column တစ်ခုကျွန်တော်ဒါမှာပေါင်းပြီးသားဖြစ်သွားတယ်အဲ့တော့ဒီမှာကကျွန်တော်တို့ column name လေးပြင်မယ် double click ခောက်မယ် CITY city and state ပေါ့နော် STATE state ဒါကောင်းနေပြင်လိုက်နော် okay ဒါဆိုရင်ကျွန်တော်တို့ဒါကကျွန်တော်တို့ဒီပေါ့နော်query မှာ power query နဲ့ကျွန်တော်တို့အရင်ပြင်လိုက်တာပေါ့နော်ကျွန်တော်တို့ဒီ PowerBI နဲ့ကို data input မလုပ်ချင်ဒါကျွန်တော်တို့ဒီ raw data ကိုကျွန်တော်တို့ဒါ data cleaning လုပ်တဲ့အပိုင်းပေါ့နော်အဲ့တော့ဒီနှစ်ခုမလို့ချင်းကျွန်တော်ဖြတ်လို့ရတယ်ဒါပေမဲ့ကျွန်တော်သုံးမှာဆိုတော့မဖြတ်သေးဘူးပေါ့နော်အဲ့တော့ဒီနှစ်ခုနဲ့ကျွန်တော်ရပြီတော့ဒါဆိုကျွန်တော် data လုံးဝ cleaning ဖြစ်သွားပြီပေါ့နော်အဲ့တော့အစကဆိုရင်ကျွန်တော်ဒီ Friday တို့ man name တို့ man number တို့ရေးရတော့မပါဘူးအခုဆိုရင်ကျွန်တော်ကိုတိုးလိုက်တယ်ဒါပဲ formula မှမလို့ဘူးကျွန်တော် function သုံးပြီးတော့ data cleaning လုပ်ထားတယ်ပေါ့နော် okay ဒါလေးရတယ်ဆိုရင်ကျွန်တော်တို့ကမလုပ်မလဲဆိုတော့ကျွန်တော်တို့ဒီ home tab ထဲကိုသွားပါမယ်နော်ဒီ home tab လေးကိုနှိပ်မယ် okay ဒီ home tab ကိုနှိပ်မယ်နှိပ်ပြီးရင်ကျွန်တော်တို့ကဒီ close and apply လေးကိုနှိပ်လိုက်ရင်ကျွန်တော်တို့ဒီ data ကကျွန်တော်တို့ PowerBI နဲ့ကိုရောက်သွားမှာဖြစ်ပါတယ် okay နော်အဲ့တော့ကျွန်တော်ဒါလေးကိုကျွန်တော်တို့ close and apply လေးနှိပ်လိုက်မယ်နှိပ်လိုက်ရင်ကျွန်တော်တို့ data ကကျွန်တော်တို့ဆွဲနေပြီ data လေးဆွဲနေပြီပေါ့နော် data ဆွဲနေပြီကျွန်တော် data ကကျွန်တော်တို့ဒီမှာဒီထဲကိုရောက်သွားမယ် okay နော်အဲ့တော့ကျွန်တော်ဒီ data ကိုကျွန်တော်နာမည်လေးပြင်ကျင်သေးတယ်နော်ပြင်ကျင်သေးတယ်ဆိုတော့ကျွန်တော်တို့ဒီ data နှိပ်လိုက်မယ်ဒီမှာနှိပ်မယ်ဒီမှာ blanket ရှိတယ်ကျွန်တော်တို့ပါပေါ့နော်ဒီမှာ blanket ဆိုတဲ့ data လေးရှိတယ်အဲ့ဒါလေးကိုကျွန်တော်တို့ပြင်ကျင်တယ်ဟိုပါ blanket တောင်ဖြစ်တယ် band list ပေါ့နော်အဲ့ဒါမှကျွန်တော်ဒီ data လို့ပြင်လိုက်ပေါ့နော် okay ဒါဆိုရင်ကျွန်တော် data ရပါပြီဒါကတော့ကျွန်တော်တို့ Power Query မှာdata cleaning လုပ်တဲ့ဟာကိုကျွန်တော်တို့ PowerBI မှာပေါ့နော် Power Query သုံးပြီးတော့ Query Editor သုံးပြီးတော့ data cleaning လုပ်တဲ့အပိုင်းလေးကိုကျွန်တော်တို့ SP1 အနေနဲ့ change လုပ်တာဖြစ်ပါတယ်အဲ့တော့နောက်ထပ် SP2 3 4တွေလာပါမယ်ကျွန်တော်ရဲ့ PowerBI online course ကိုလည်းကျွန်တော် April 1ရက်နေ့မှာလာဖို့ရှိပါတယ် join နေတဲ့လူများ join ထားပြီးလို့ရပါတယ်ခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ကတော့ exam မြန်မာ trainer လောက်မှုကျော်ဖြစ်ပါတယ်ခင်ဗျဟုတ်